ကချင်ပြည်နယ်မြစ်ကျနားမြို့ယူစနာရက်ကွက်မှာရှိတဲ့ဈေးကြောင်ဈေးသွင်းမှာနေထိုင်တဲ့အင်ရှင်တွေဖျားကြောင်တွေအခက်ခဲဖြစ်နေရလို့သိရပါဗျ။ဈေးဧရိယာအတွင်းတန့်ရှင်းမှုမရှိတာ၊ရည်မြောင်းတွေစနစ်တကျမရှိတာနဲ့အနက်အသက်တွေကြောင့်အနီးပတ်ဝန်းကျင်အင်ရှင်တွေကနေ့ကာလရှည်ကြာခံစားနေရတယ်လို့ဈေးနားမှာနေထိုင်တဲ့ပြည်သူတွေကဆိုပါတယ်။ဒီဈေးနဲ့ပတ်သက်ပြီးမှငါတို့ညီညီပပခံစားရတယ်ဒီမြောင်းထဲမှာဆေးပြုံးကချိပါတယ်တိပောက်တယ်ဈေးရောက်တဲ့လူတွေကအဲ့လိုမျိုးလုပ်တယ်အဲ့ခါကျတော့ငါတို့ကမြင်ရတာလည်းမကောင်းဘူးနေရတာလည်းမကောင်းဘူးကောင်းတယ်ဆိုလို့ဘာတစ်ခုမှမရှိဘူးဒီလိုခံစားရတယ်ဒီဈေးရှိခြင်းအပြင်ကောင်းတာလည်းရှိတယ်လို့အများပိုင်းအင်ရှင်တွေကတော့နော်ဝင်ဝင်ထွက်ထွက်သွားသွားလာလာခက်တယ်ပြီးတော့မှဈေးဒေဒီဆိုတာလာရောက်ပြီးမှသူတို့ကပြန်သွားပြီးပြီးတဲ့အခါကျတော့ဒီအန်ဒီရိုဒီတဝိုက်ကအင်ရှင်တွေကျတော့သူတို့မူးတွင်းဆိုတော့နန်ဒေဆိုဒေအမိုက်ပုံမှာနေရတယ်လို့ခံစားရတယ်အဲမပြောကောင်းမဆိုကောင်းပေါ့နော်ဒီရက်ွက်မှာမိဘေးဟဲเออเยเบ้ဆိုရင်လေဒုက္ခရောက်တယ်မိသက်ကားတွေဝင်လို့မရဘူးဒီဈေးရဲ့ဒီနံပါတ်1ကတန့်ရှင်းရေးပေါ့နော်ဒီတန့်ရှင်းရေးနံပါတ်2ကဒီဈေးကြောင့်မို့ကျွန်တော်တို့မှာဒီဈေးကသူကအမုန်းအကာတွေလှုပ်လာတဲ့ခက်အတွက်ကြောင့်မို့ဒီမှာညမှာဆိုရင်လည်းသူကလုံခြုံရေးမရှိဘူးလုံခြုံရေးမရှိတဲ့ခါကျဒီမှာအယူတွေလာနေတယ်ဟိုအယက်တမဘိန်းစားတွေတော့ဒီပေါ့ဒုစရိုက်တမားတွေအများကြီးလာလာပြီးမှလာခိုအောင်ကြတယ်ဒီကနေပြီးမှအဲ့လိုပြဿနာတွေလည်းအများကြီးဖြစ်ဖြစ်လာခဲ့ကြတာကျွန်တော်တို့အနေနဲ့ဒီအမြင်လမ်းမတော်ဘူးအားလုံးအတွက်လည်းထိခိုက်စိတ်တော့ကပါရောက်ရတာစိတ်ထိခိုက်မှုပါဖြစ်လာခဲ့တာဒီဈေးတွေတွေကပေါ့နော်နည်းနည်းလေးဟိုမိုးငားတွေပါရောက်နေတာတော်တော်ညစ်ပတ်တာပေါ့နော်ညစ်ပတ်တယ်ပြီးဈေးအိမ်တွေနားရေထွက်တဲ့ခါကျငားညီနဲ့နန်းနေအဲ့လေပေါ့ပြင်ကိုရောင်းမဲ့ဟာလေးကိုတတ်တက်ရက်လေးပေါ့နော်တတ်တက်ရက်လေးတိမ်းသွားမယ်ဆိုတော့အဆင်ပြေတယ်ပေါ့နော်ပြီးလို့ရှိရင်အန်ဒီတို့ကကျတော့ဒီမှာနေတဲ့ခါကျတော့သူတို့ရဲ့အနှံ့တက်နှနာဆော်ဆော်တွေခံရတယ်ပေါ့နော်ဒါပေမဲ့အန်ဒီကဈေးတွေဆိုတော့ဈေးကတော့ရောင်းစီချင်တာပေါ့အဲဈေးရောင်းပေမဲ့လည်းပြောချင်တာကတော့ဒီလိုရေကြီးတဲ့ချိန်ပေါ့နော်မိုးလေးဆိုချင်အရင်ဒုက္ခရောက်တယ်ပေါ့နော်ဒီလိုဟိုဈေးမဖြစ်ခင်တော့ကတော့ဆိုလို့ရှိရင်တော့တတ်တက်ရက်လေးရေမြောင်းကသူ့နဲ့စီးသွားပေါ့နော်ဒီလိုလမ်းမလို့ခါကျတော့ကိုယ်ဆိုင်မှာရေနေရင်ကိုကတင်လိုက်သူများမှာနေနေတပတ်တင်လိုက်ဆိုတော့ခါကျတော့ရေကြီးကမြင့်လာတယ်လမ်းမြင့်လာတဲ့ခါကျတော့အန်ဒီတို့အိမ်ထဲအကုန်လုံးရေဝင်ဟေးအဲ့လိုလေးစိတ်မပြေဘူးပေါ့တပည့်ရယူစနာဈေးဟာနှစ်ကာလကြာလာတာနဲ့အမျှဈေးဧရိယာကျယ်လာတဲ့အတွက်ရင်ကျိုးပိတ်ဆို့တာနဲ့ရင်တိုက်မှုတွေမကြာခဏဖြစ်တာအသင်းတော်ဝင်ထဲမှာရှိတဲ့ဆိုင်ကယ်ပျောက်ဆုံးတာတွေအပြင်လူမှုရေးပြဿနာတွေများပြားလာတဲ့အတွက်အသင်းတော်အတွက်လည်းအခက်အခဲများစွာကြုံနေရတယ်လို့ဗေထလနှစ်ချင်းအသင်းတော်ကအသွင်ရေးမှုတိတ်ခါတော်ရစရာဦးမှုလင်အောင်ကအခုလိုပြောပါတယ်ဈေးကညနေဈေးဖြစ်တဲ့ကြောင့်မို့တခြားရန်ကြီးအောင်ဈေးဒူကထောင်ဈေးတခြားမနဲ့ဈေးတွေကကျွန်တော်တို့ဒီဈေးမှာလာပြီးမှညနေမှာရောင်းချကြတယ်အဲဆိုတော့ဈေးကတဖြည်းဖြည်းနဲ့ပူပူကြီးလာတယ်တော့ငโกတူရဲ့ဈေးရှိတဲ့လမ်းကကျွန်တော်တို့ပထမတလန်တွေရှိတဲ့ဟာအခုကနလန်၃လမ်းဖြစ်လာတယ်ဒီချိန်မှာဒီလမ်းကကျွန်တော်တို့ဟာဒီကျွန်တော်တို့ဘက်တလနစ်ချင်းအတင်းတော်ဖျားကြောင်ရှိပရဝင်မှာလမ်းကပြည်လာတယ်ပြည်လာတော့ဒီမှာညနေပိုင်းဆိုရင်ဈေးချိန်ဆိုရင်ပြစ်ကြပြီးမှလမ်းကပိတ်သွားတဲ့အဆင့်အောင်ရောက်သွားတဲ့အဆင့်ဖြစ်တယ် accident တွေဖြစ်တာပေါ့နော်ကျွန်တော်အများကြီးဖြစ်နေတယ်အဲ့ဒါကျွန်တော်တို့အခက်အခဲအကြီးမားဆုံးနောက်တစ်ခုကျွန်တော်တို့ရှင်မှာလွန်ခဲ့တဲ့အချိန်ကလေးကနေဒီဈေးတူဈေးသားတွေဈေးဝယ်တဲ့လူတွေဈေးရောင်းတဲ့လူတွေကြတော့ကျွန်တော်တို့ရဲ့အတင်းတော်ထင်းမှာတော့ဒီအိမ်သာတက်ကြတာပေါ့နော်ဒါပေမဲ့ကျွန်တော်ကအတင်းတော်ဆိုတော့ကျွန်တော်တို့ဟိုသူတို့ပြစ်တရာလေးကိစ္စဖြေရှင်းတဲ့အတွက်ကြောင့်ဒါအရင်အရေးကြီးတဲ့အရာစက်မှန်ရေးဆိုတော့ကျွန်တော်တို့လည်းခွင့်ပြုထားတာခွင့်ပြုထားပေးတယ်ဒါပေမဲ့လူကပေါင်းစုံဖြစ်လာတဲ့အချိန်မှာကျွန်တော်တို့လည်းမခံနိုင်လောက်အခက်အခဲကပါလဲဆိုလူများလာတဲ့အချိန်မှာဒီပြဿနာအများကြီးဖြစ်လာတယ်နောက်ပြဿနာတစ်ခုကပါလဲဆိုအတင်းတော်ကဒီရှိမှာဈေးရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီဈေးဖွင့်နေတဲ့အချိန်မှာလူကလူထွက်လူအဝေးအထွက်အများများတယ်အတင်းတော်ထဲကလူတွေရောကျွန်တော်ဈေးထဲကလူတွေရောဘယ်သူကဘယ်ဈေးလာဈေးတင်မှမသိဈေးရောင်းတဲ့လူမှမသိကျွန်တော်တို့အတင်းသားများမသိအရင်ရုံရုံဖြစ်တဲ့အချိန်မှာအတင်းတော်ထဲမှာကျွန်တော်ဝင်းထဲမှာကျွန်တော်ဆိုင်ကယ်ကခဏခဏပျောက်တယ်ကျွန်တော်ဆိုင်ကယ်ပျောက်တာပေါင်းရာကနန်းတော့ရှိနေပြီဒီတော့ကျွန်တော်တို့ရေစကောင်းအမှုဖွင့်တာလဲလင်းကောင်းမှုတော့ရှိနေပြီဒါပေမဲ့ရေပြန်ရတဲ့ဆိုင်ကယ်တော့တစ်စီးမှမရှိပါဘူးတစ်စီးမှမရှိသေးဘူးဒီနေ့အထိပြဿနာတော့အများကြီးပေါ့နော်လူမှုပြဿနာကျွန်တော်ဒီဈေးကိုကျွန်တော်တို့ကဖြစ်နိုင်ရင်အတူတက်တက်ရကောင်းကောင်းလေးပေါ့နော်သူရဲ့စီကံရှိရှိသူရဲ့ဈေးရဲ့စီမင်းစီကံအတိုင်းဖြစ်စေချင်တယ်ဖြစ်တော့ကျွန်တော်တို့လည်းဖြစ်စေချင်တော့ဒီဈေးတော့ရွှေ့စေချင်တာပေါ့ဗျာကျွန်တော်တို့ကအဲအဲ့ဒါကျွန်တော်တို့ရဲ့အခက်အခဲပေါ့နော်အဲ့ဒါတော့ယူစနာရက်ကွက်ဈေးဟာပြန်ကျဈေးဆိုပေမဲ့ပြန်ကျဈေးဥပဒေနဲ့ကန့်ညင်မှုမရှိပဲဈေးခုံများကိုအခိုင်အမာတည်ဆောက်ပြီးဈေးရောင်းချတဲ့အပေါ်
ยูสนาโอชอยมูอูติงอูกะเซียงชาตูรุยอัสเซมบีโลซองเนอะอปอเปียวเสียไม่ใช่ปูโลอคูโลเปียวบาเดบินจาเสียหุเดตะเกรอบินจาซีซอรออไอคูนีบายรออูอูเรตีทาอะรอซีเมียเปียวเปียลาเนนาจาปูอะบะเนาะไอลูสั่นย่าไข่มาเนอูรีอ่อบินจาซีเนอรอไม่ไลฟูแต่แมอูรุอะบาเดตูอูรุโอชอยมูผิดกินเนี่ยสั่นย่าเนี่ยซอกทาซอกทาซอรูอะเล ที่เดี๋ยวบ้ามาเลยเบียวโลตุลุสิบิโลตุลุยาวนี่จ้าตุลุสิบิโลตุลุสาวนี่จ้าไอ้เราอุลัยบ้ามาเบียวโลยูสนาเสียฮะสิบินตาเย่อพวกกะเจนจ้าเสียอันนี้เนี่ยตาตั้มมาท้าไปแม่เสียคงเลยกูตียามาวิญญาณชาราเรื่อยชินเดลูเลยตียาบาร์เลยปัตมาจ้ารอดีเจมาโอ้ยองซาบเจสูบินอ่ะกงลงวันยองซาบเจวันยองซาบเจสูบินยองยองขันยองขันยองยินยองยินเนี่ยตุลุ ตุลุเนี่ยพี่ตัวระบอกว่าแต่เป็นแม่ดีลูต้องชีเลยอะคู่ดีเจก็ดีลูชีเลยตุลุเนี่ยอู้บีตุลุยองตัวเลยสุตุลุเนี่ยบอกกูเองเชื่อส่วนเลยตุลุเนี่ยเอ้เจเนี่ยพี่ตัวระบอกแต่อะคู่ดีลูต้องพี่ลาบีจ้าเลยสุดอ่ะดีเจคงกูตุลุก็ตู้ตู้ติ๊กติ๊กเอ้ที่อย่างเนี่ยที่อย่างอายองเอาไว้ต้องชีจ้าเด้เจคงตะคงกูตะชัวเลย เออเด็กเลวเช่นนี้ลูกตุลุเนเน่อาเซียนเจเดลูสุตเซนเซเอลูเลยยองซาจาเดเดเออลูมีบ่เนาะอีกอย่างก็เรียกตุเซนตุเซนลาเรขาจะรอคู่อะไรแต่ชาตุเซนสิมาเอลูมีเปลี่ยนเวียร์อะไรบ่เนาะงาพวกเลยอาเซียนมาจีจ้าเลยเอลูมีบ่ตุเซนจะรอไปยาบ่เอลูมีดิอะคู่ลูกเสียแต่เช่นเช่นสายมีเนียตัวเขวี่ยยองชาวมูรีชินีไปแม่ยักกว่าโอชอยมูอันนี้เนี่ยเวทุนเนี่ยยองตัวอาเซียนเปลี่ยน วันสุดพ่อผมไม่ใช่บุรุษยุสนายกว่าโอชอยมูอุติงอุกะคู่รูปเยาว์บาร์เลยอีชูบีเลยไอ้สีดีบ่เนาะอุมาตุมีอาสีใส่ไอ้มาไปเนี่ยตุมีอาเหยาหน้าอุสุยเนาะสีเดียวเหยาหน้าล้อสีเดียวแต่เมื่อไอ้สีมาเหยาหน้าเวลาเราอุรุอะพามาปัตตมุยมชีตุรุอันดูสีเดียสีบีรุสีช้างดำเลยเราใจดูเลยบ่ รู้หรือเปล่าไม่รู้เปล่าเลยอะไรนี่อาสุอันนี้มาสิวะเนาะอาสุอันนี้มาสิวะรู้หรือเปล่ามาปฏิบัติมุ่งมั่นสิวะสิ่งนี้ปัตตะเตะแค่เคดีกูลุงเคดันนี่ตัวมาตั้งสัญญาอาสุยาธานารีกูแต่งจามูรีพิโลเคไปแม่เจ้าเล่มูรีไม่ใช่เคบุรุเลยตียาบาร์เลยลุงมานั่งสั่นเลียนนี่มามิวเนสิบิงาตาวินชิดูด้วยที่ได้คันบิดูด้วยเนี่ยสีเดียวด้วยตัวสองบี เจ้าจะเอพเช่สนิทจะจับพิโรโพสุนิเคจับบาร์เลยที่ลูกสุนิส่งพิธาราโกแต่สัญญาตาวันชิดูดูอันนี้เนี่ยอันนี้ส่งอากาศเทพโพเบโพมิโอเล่นเนลูเบทลานิเช่เต็นต่อยตัวเยมูติคาโตยาเสียอุโมงเนอองะพิโอบาร์เลยอาเซียนพิอองจุนรู้โอชูยิสัยดีที่ยักษ์ว่าโอชูยิสัยดีที่ซีบินเนี่ยสุนิสัยเนี่ยหายดีแต่เราก็จุนรู้กองงงมีบินกองงงจีบเนาะกองงงวันจีมากองงงเลยตุลุพิโรเลตัยเนี่ยอะคุตุลุว่าเราเดี๋ยวกองงงเนี่ยอาเซียนพิอองลูกตัวมันรู้
babi, jono kau kau leh jono wuni jodi jono piobi babi. Tapi macam long melu lah piora. Di kene jono leh tu imat, aku mah di ni tipi melau. Eh jono arah amia wu no. Ni jenam yo ni mah, jangan zai sakuna zai si bi, yusna zai ha. Ni ane bay ma yang ni jangan zai rui teka, aji zau zai de kupi bi. Ani ane apa wen jia kau teka, si wei du du, la ya wei yu yang caca bare. Jema nang tua ba.